VOD Magazine စီစဉ်ကဝါရှင်တန် DC မြို့ကနေရိုက်ကူးထုတ်လွှင့်ပေးနေတာဖြစ်ပါတယ်။အခုတော့နေရာပေါင်းစုံအကြောင်းစုစီစဉ်အလှည့်ရောက်ပါပြီ။မြန်မာနိုင်ငံမှာစစ်တကအာဏာသိမ်းပြီးတော့ရက်ပိုင်းတွင်မှာပဲအစိုးရဖမ်းဆီးခံရတဲ့သူတွေထဲမှာလူငယ်ဗီရင်စီယာတယောက်ဖြစ်တဲ့လင်းညွတ်တရားလည်းပါဝင်ပါတယ်။သူ့ကိုစစ်တကဘလို့ဆွဆွဲချက်တွေနဲ့ဖမ်းဆီးခဲ့လဲ။ထောင်ကနေပြန်လွတ်လာတဲ့အချိန်မှာရောဘလို့အခြေအနေမျိုးတွေနဲ့အင်ဆိုင်ရလဲဆိုတဲ့အကြောင်းကိုမင်းညွလင်ကနေရာပေါင်းစုံအကြောင်းစုစီစဉ်မှာတင်ဆက်ထားပါတယ်ရှင်။2021ခုနှစ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းစစ်တပ်ပြိုကွဲအောင်ရရရာတွေစုတောင်းအစီရင်တွေလုပ်တဲ့ဆိုရဲဆွဆွဲချက်နဲ့ဖမ်းဆီးခံရပြီးထောင်ဒဏ်နှစ်နှစ်ချခံခဲ့ရတဲ့မြန်မာပြည်မှာထင်ရှားလာတဲ့လူငယ်ဗီရင်ဆီယာလင်းညို့တာယာဟာအခုချိန်ထိစစ်တပ်ရဲ့စောင့်ကြည့်ခံရမှုတွေနေထိုင်တဲ့နေရာကိုဝင်ရောက်စီးနင်းမေးမြန်းတာတွေရှိနေသေးပဲဖြစ်တယ်လို့ဆိုပါတယ်။ဒီအာဏာသိမ်းပြီးတော့အမှန်တော့ဖမ်းခံရတဲ့ပြင်ဆင်ဆိုပြီးသိကြတယ်ပေါ့ကျွန်တော်ထောင်ထဲမှာနှစ်နှစ်ပတ်ဝန်းကျင်နေလဲရတယ်ပေါ့နေပြီးတော့ကျွန်တော်ပြန်လွတ်လာလဲအရှင်းဆုံးပြောရင်တော့6လမပြည့်သေးဘူးပေါ့အဲ့တော့ပြန်လွတ်လာပြီးနောက်ပိုင်းမှာလဲကျွန်တော်မှလဲမဖြစ်လဲဆိုတော့စောက်ရှိခံရတာရှိတယ်ပေါ်ပေါ်တင်းတင်းဆောင်ရှိတာမျိုးချိုးကြတော့လဲပေါ်တင်းမဟုတ်ဘဲနဲ့ဘေးနဲ့မေးတဲ့သူလိုမျိုးကိုယ့်ရဲ့အခြေအနေအားလုံးကိုတိခောက်ပြီးတော့လာပြီးတော့ထောင်လန်းတဲ့ပုံစံမျိုးတွေလည်းများတယ်ပေါ့ဆကွေးရီညကဟန်ရဲဦး Telegram Channel မှာတက်လာတက်လာတယ်ဆိုတာလည်းဘယ်လိုခေါ်မလဲဆိုတော့ကျွန်တော်ကဘယ်လိုခေါ်မလဲဆိုတော့ information lag နေရတာမဟုတ်ဘူးကျွန်တော်ရောက်နေတဲ့နေရာကတော့ line မိရဲ့နေရာရှိ line မမိရဲ့နေရာရှိ line ကောင်းတဲ့နေရာရှိ line မကောင်းတဲ့နေရာရှိဆိုတော့နေရာဆုံးပဲအဲ့တော့ချို့ information နဲ့ပတ်သက်ပြီးမရရတယ်အများကြီးမသိရရင်လည်းအများကြီးရှိတယ်အဲ့လိုအခြေအနေမျိုးမှာအဲ့ဟန်ချင်းမှာတက်လာတက်လာတဲ့အခါကြည့်လိုက်တဲ့အခါကျတော့ကျွန်တော်အိမ်ဝင်စီးသွားတယ်ဝင်စီးပြီးတော့ဟိုဘယ်လိုခေါ်မလဲဆိုတော့ဟိုရှားခွေသွားတယ်ပေါ့ဒီဝမ်းပြေဘာနော်ဝမ်းပြေဒီအောက်လန်းဆရာကောင်ရှာမတွေ့ဘူးပေါ့ဆိုပြီးဖြစ်လာတယ်ဖြစ်လာတဲ့အခါကျတော့ဘယ်လိုခေါ်မလဲဆိုတော့ဒါကြီးကဘယ်လိုခေါ်မလဲဆိုတော့အရှင်းဆုံးပြောတာဗျာကျွန်တော်ကိုဖမ်းနေပါဆိုတဲ့နေရာမှာကျွန်တော်ကနေနေအောင်ကျွန်တော်ယူမှာမဟုတ်ဘူးကျွန်တော်ပြောတာအရှင်းရှင်းလေးဆိုတော့ကျွန်တော်ဖမ်းမိဆိုတာနဲ့ကျွန်တော်ကိုဖမ်းမိဆိုတာကောင်ဖမ်းမိဆိုတာနဲ့ကျွန်တော်ကိုနောက်ကနေပြီးနှိမ့်ဆက်ဖို့ကရှိနေပြီသားနောက်တစ်ချက်ကျွန်တော်ကဒုတိယအကြိမ်ထပ်မဖမ်းခံနိုင်ဘူးဘာကြောင့်လဲဆိုတော့ကျွန်တော်ထောင်ထဲမှာနေခဲ့ရတဲ့ဒုက္ခကျွန်တော်အတီးဆုံးစစ်ကြောရေးတွေမှာခံစားခဲ့ရတဲ့ဒုက္ခကျွန်တော်အတီးဆုံးအဲ့တော့ကျွန်တော်ကတော့ဘယ်လိုပြောမလဲဆိုတော့ကျွန်တော်တတ်တာကျွန်တော်အစဉ်ပြောင်းတော့ကျွန်တော်ဒီဖုံးဆောင်ပြီးတော့ဒီညမှာနေလိုက်ဒီညမှာနေလိုက်ဟိုညမှာနေလိုက်တော့ဖုံးဆောင်နေရမှာပဲမြန်မာနိုင်ငံဆိုတာအကျယ်ကြီးပဲဗျာ။နေရာဆုံးရှိတာ။ဟိုတော်ကြီးညမဲတဲ့သွားနေလေရတာလား။ကျွန်တော်တက်ကလည်းသိပြန်တာမရှိဘူး။ချို့တော်ကြီးညမဲတဲ့သွားနေလေရတယ်။ချို့နေရာလေဆိုလဲဖုံးယုံခွက်ချူနေနေရတဲ့ဟာမျိုးနေရှိတယ်။ကျွန်တော်တို့ဘဝမျိုးပဲဖက်တန်းပြီးနေနေရတာဗျာ။ခေါင်းကလွမြောက်လာပြီးတဲ့နောက်နိုင်ငံတကာကငွေကြေးအထောက်ပံ့တွေယူရဲအိမ်မှာလူအဝင်ထွက်များတယ်ခရီးသွားလာမှုတွေများတယ်ဆိုတော့မတင်ငါမှုတွေနဲ့အမြဲတမ်းဖမ်းဆီးဖို့ဆွဆွဲမှုတွေရှိနေတယ်လို့လည်းပြောပြပါဗျ။နိုင်ငံတကာကနေပြီးတော့မွေကြီးထောက်ပံ့တွေကိုယူပြီးတော့ဒီနိုင်ငံမှာရှိနေတဲ့သူတို့အစီအစိုးရပိုင်းဆိုင်ရာခေါင်းဆောင်တွေကိုကျွန်တော်ကတိုက်ခိုက်ဖို့အတွက်အစီအစဉ်ရေရာလေးလုပ်ဖို့အတွက်မွေကြီးတွေထောက်ပံ့လက်ခံယူထားတယ်ဆိုတော့အကြောင်းပြချက်တွေပါတယ်။နောက်တစ်ခုကကြတော့ပါလဲဆိုတော့ဒီကျွန်တော်ကတော့ဒီနှင်းစီပန်း net ပုံလေးကိုကျွန်တော် feeling self ဆိုပြီးရေးထားတဲ့ post လေးတစ် post အဲ့ဒါကိုအကြောင်းပြုပြီးတော့လဲပေါ်ပါတယ်ဒီလိုမျိုးလေးရှိတယ်အဲ့တော့ကျွန်တော်အကြောင်းပြစင်နဲ့ပြောရမယ်ဆိုကျွန်တော်က time b နဲ့ဒီမြန်မာပြည်သူပြည်သားတွေနဲ့ပတ်သက်တဲ့ကိစ္စတွေကိုကျွန်တော်ကအများဆုံးဆောင်ရွက်ပေးတာကျွန်တော်ကိုအားကိုးကြတဲ့သူအားလုံးကခေါင်းဆောင်တွေလည်းမဟုတ်ဘာတွေလည်းမဟုတ်မြန်မာပြည်သူပြည်သားတွေကကျွန်တော်ဦးစားပေးပြီးတော့ယုံကြည်ကြတယ်လက်ခံကြတယ်အဲ့တော့ကျွန်တော်ကတော့အရှင်းဆုံးပြောမယ်ဆိုကျွန်တော်ကတော့အဲဒီပုံမှာဘေးရင်ဟောတယ်ဘေးရင်ဆရာတယောက်ကဘေးရင်ဟောတာကပြန်တော့မဟုတ်ဘူးအဲ့တော့ကျွန်တော်ဘေးရင်ဟောတဲ့အတွက်ကျွန်တော်ရဲ့ဘေးရင်ပိတ်သက်တွေကမြန်မာနိုင်ငံတည်းစီမကဘူးအခြားနိုင်ငံကြားမှာလည်းရှိတယ်ထိုင်းလိုလည်းရှိတယ်အော်စတြေးလျဆိုတာကဗျာမြန်မာပြည်သူပြည်သားရှိတဲ့နိုင်ငံတိုင်းကကျွန်တော်ပိတ်သက်တွေဖြစ်နိုင်တယ်အဲ့တော့သူတို့ကကျွန်တော်ကိုပညာကြီးပူဇော်တဲ့ပတ်စံအားလုံးတည်
ကျွန်တော်ရဲ့တရားဝင်ပတ်စံကျွန်တော်ဘေးရင် hobby ရတဲ့ပတ်စံမျိုးဖြစ်တယ်နောက်တစ်ခုထူးဆန်းတာကမြန်မာနိုင်ငံမှာဘေးရင်ပညာဘေးရင်ကိစ္စကိုမရိုးဖလာနေလို့ပဲသတ်မှတ်တယ်လုပ်ငန်းတစ်ခုနေနဲ့မသတ်မှတ်ဘူးအဲ့တော့အခွန်ပါညာဆိုပြီးတော့လည်းစနစ်နဲ့စနစ်ကြလို့မရှိဘူးခခွန်ထောင်စားရရင်မရှိဘူးအဲ့ဒါဘာမှသွားသိတာစေလဲဆိုဥမာတစ်ခုစုံစုံတစ်ခုပေါ့ဗျာကျွန်တော်တို့အိမ်အရေးကြဝယ်မယ်ပါညာဆိုဘေးရင်ဆရာပတ်စံရှိတာပဲရှိတယ်ဝယ်လို့မရဘူးကျွန်တော်မပြစရာမရှိဘူးဟုတ်ဟိုကျွန်တော်ထောင်ကထွက်လာပြီလူတယောက်ကသူတို့ဆွဆွဲတဲ့အကြောင်းကြားချက်ကပါလားထောင်ကထွက်လာပြီလူတယောက်ကရပိုင်းတွင်လာပိုင်းတွင်မှာပတ်စံတွေဘုံလုံးဘလောဘလောတွေတုံးလာတယ်ခီးတွေသွားတယ်ကျွန်တော်ခီးတွေသွားရဆိုတာကျွန်တော်ဒီလိုမျိုးနာမည်မကြီးခင်ညာခီးသွားလာလားကျွန်တော်တို့ကဟိုဘေးရင်ဆရာတယောက်တက်ကကြိုက်တဲ့နေရာကိုသွားပိတ်တဲ့ရှိကြိုက်တဲ့ဒေသကိုသွားပိတ်တဲ့ရှိတယ်ကြိုက်တဲ့နေရာကိုသွားဗျာကျွန်တော်တို့ယုံကြည်တဲ့သူရှိတယ်နောက်တစ်ချက်ကြတော့ပါလဲဆိုတော့ကျွန်တော်ရှိရနေပြီးတော့ဘေးရင်ဟောဖို့ကိုလာပြီးတော့တန်းစီရတဲ့သူတွေဘောကင်ချိတ်ကတယ်ဆိုရင်မနေဘူးရှိတယ်။အဲ့တော့ကျွန်တော်ပတ်စံဝင်နေဆိုတဲ့အစိပ်ပိုင်းကတိတ်အခက်ခဲမဟုတ်ဘူးဗျာ။ဟိုဆိုတဲ့အရာ။အဲ့တော့သူတို့ပတ်ပတ်ဝန်းကျင်မှာလည်းကျွန်တော်ကိုအခါပါတော့ဒီလိုလုပ်တယ်သူတို့တိုက်ခိုက်ပါတယ်။စတဲ့ဖြစ်ပါတော့ဒီလိုလုပ်ပါတယ်ဆိုတဲ့ဟာမျိုးကျွန်တော်အိမ်ကိုဘေးရင်လာမေးတဲ့သူဘယ်သူလာမေးမေးကျွန်တော်လက်မခံဘူးပတ်သက်မလို့မရဘူး။အဲ့တော့ကျွန်တော်ရဲ့ဒီဘလော့ကောင်းဆုံးအိမ်မှာကလူမျိုးစုံလူမျိုးပြေးပါလာမိအဲ့ဒီဘေးပြောရချင်းအကြောင်းတရားကကျွန်တော်ကိုဘေးရင်လာမိလူတွေထဲမှာခရစ်စတန်တွေလည်းပါတယ်မွတ်စလင်တွေလည်းပါတယ်အခြားသားရင်းသားတွေလည်းပါတယ်နောက်ဆုံး foreigner တွေတောင်ပါတယ်ဗျအဲ့တော့ဘလော့ကောင်းလဲဆိုတော့ဒီလူကိုပဲခေါ်တယ်ဒီလူကိုလည်းမခေါ်တယ်ဆိုတဲ့ကိစ္စမျိုးတွေ ਨੇ မပြုတ်လို့မရအောင်ကျွန်တော်တို့ရဲ့ဒဏ္ဍာန်းကြီးတူဝင်ထက်များတဲ့ထဲမှာပါတယ်နောက်တစ်ချက်ကျတော့ကျွန်တော်ကိုအရင်ကတည်းကစဖမ်းကတည်းကကျွန်တော်ကိုအညှိုးနဲ့ပဲဖမ်းတယ်လို့ပဲပြောရမှာပဲညိုးနဲ့မဟုတ်ဘူးဆိုရင်တော့မှကျွန်တော်အစီရင်လုပ်လို့အစီရင်ကိုလည်းအများစုပြီးကြတဲ့အတိုင်းပါပဲဒါကိုကြောင့်အကိုကြောင့်ကျေရရလှုပ်ပေးလို့ဆိုပြီးတော့ဒါနဲ့ကျွန်တော်ကိုစပြီးမူတည်ပြီးဖမ်းတယ်မိတိ6လွဲချက်မိတိတရားပေါင်းနေရပဲဘလောက်ပဲပြောပြောတရားပေါင်းနေထားရကလည်းမလို့မြောက်လာပဲနဲ့ကျွန်တော်နှစ်နှစ်ငါကွန်စားကိုပဲခါခွေးနေပေါ့နော်နှစ်နှစ်ကျွန်တော်ဒီအင်းစိန်ထောင်မှာနေရတယ်ပေါ့ကျွန်တော်မှကျွန်တော်တိုက်တဲ့ပုံစံနဲ့တိုက်သလိုနေနေကျွန်တော်ဘာလှုပ်လှုပ်ဘာဆိုဆိုသူတို့ကိုထိခိုက်နေတယ်လို့ပဲသူကထင်တယ်။အဲ့ဒီအချိန်မှာကျွန်တော်ကအဓိပ္ပာယ်တစ်ခုနဲ့ကျွန်တော်ကနေကိုရောက်နေတာဒီနေကိုရောက်တာကိုအကြောင်းပြုပြီးတော့ကျွန်တော်အိမ်ကိုလည်းဝင်ရောက်စီးနေတယ်ဝင်ရောက်မေးမြန်းတာလည်းလုပ်တယ်ကျွန်တော်ပတ်ဝန်းကျင်တွေကိုကလည်းဒီအဆောက်နေထားတာမျိုးပြီးတော့ပြန်ရောက်တဲ့အခါကျရင်အကြောင်းကြားပါမျိုးစသဖြင့်လူတွေလှုပ်လာတယ်။အဲ့ဒီအချိန်မှာအဲ့ဒီအချိန်ဆာကျွန်တော်ဘယ်လိုကောင်းမလဲဆိုတော့အဓိပ္ပာယ်ကိုအဓိပ္ပာယ်ကိုလည်းအကြောင်းပြုပြီးတော့လည်းမထူးတော့ဘူးဆိုပြီးကျွန်တော်ဒီနေတွေမှာပတ်ပတ်ပြီးတော့ကျွန်တော်ဒိဋ္ဌံပတ်ဝင်တယ်ဒိဋ္ဌံနေပတ်ဝင်တယ်တောတွေမှာကျွန်တော်ဒိဋ္ဌံနေပတ်ဝင်တယ်ဆိုဒီလုပ်မျိုးတွေကိုကျွန်တော်ပတ်လုပ်နေရပါလက်ရှိအာနာတိန်စစ်တပ်ဟာလည်းသူတို့အာနာတီမြဲဖို့ဗေဒင်ရတရားအစီရင်တွေကိုယုံကြည်တာကြောင့်ဆရာလင်းညိုတရားရဲ့ထင်ရှားတဲ့အစီရင်တစ်ခုကိုစိုးရိမ်ပြီးအာနာတိန်ပြီးရပိုင်းမှာပဲဖန်ဆီးခံခဲ့ရတာလည်းဖြစ်ပါတယ်မြန်မာနိုင်ငံမှာခုစားပြီးတော့ထားပါတော့အာနာဖတ်သိမ်းတယ်သိမ်းရခါမှာသူတို့တွေကဒီအာနာနဲ့ပတ်သက်ပြီးတော့ညာနဲ့ပတ်သက်ပြီးတော့သူတို့မှာကြောက်တဲ့အရာတွေလည်းရှိတယ်သူတို့ကိုယ်တိုင်ကလည်းတစ်ဖက်မှာလည်းသိမ်းတယ်တစ်ဖက်မှာလည်းသူတို့မှာဒီဘေးနေရရာကိုလည်းယုံကြည်တယ်သူတို့မြဲဖို့အတွက်ဒီအောင်မြဲဖို့ဒါကိုကောင်းဖို့အတွက်ဆိုပြီးသူတို့လည်းအစီအရင်နေအစီမံနေလောက်တာလေးလည်းရှိတယ်ရှိရခါမျိုးကြတော့အဲ့တော့ကျွန်တော်ကပေသူပမာမရက်ပဲနဲ့ပီတူလူတုပမာပဲရက်တယ်ရက်ပြီးရောအဲ့ဒီအစီရင်ကိုလှုပ်တယ်လှုပ်တယ်ဆိုတာကအရှင်နေရပြောမယ်ဆိုရင်ဘာကြောင့်အဲ့ဒီအစီရင်ကိုစပြီးဖန်ပြီးခဲ့တာလဲဆိုရအကြောင်းတကြကိုကျွန်တော်ပြောပြမယ်။ဘာလဲဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးရောကျွန်တော်ကိုဖမ်းတော့လဲသူတို့လည်းမေးတာပေါ့မင်းတို့ပေသူကဘေးအဖွဲစီကပတ်စံပေးလို့ဒီအစီရင်ကိုတင်လာလဲဆိုတဲ့စကားမျိုးကျွန်တော်ကိုစိတ်ကြောရင်းမှာချိန်ပေါင်းများစွာမေးတယ်ကျွန်တော်ပြောခဲ့တာတခုပဲရှိတယ်ကျွန်တော်ကိုအာကိုနဲ့သူတွေအားလုံးကမြန်မာပြည်သူပြည်သားတွေဖြစ်တယ်။တော့ဒီမြန်မာပြည်သူပြည်သားတွေရှိရာရတဲ့ဘေးရင်ဟောကရတဲ့အစီရင်ကနေကျွန်တော်ရက်တည်နေရတာဖြစ်တယ်။အဲ့တော့ကြောင့်မလို့မြန်မာနိုင်ငံမှာနေကြတဲ့သူတွေအားလုံးမြန်မာနိုင်ငံမှာရှိနေကြတဲ့သူတွေအားလုံးက80ရာခိုင်နှုန်းဒါတော့လွန်လုံးပဲဗျာထားပါတော့60ရာခိုင်နှုန်းလောက်ကဘေးရင်ရေရာကိုယုံကြည်ကြတဲ့သူတွေများပါတယ်။မယုံဘူးဆိုရင်တော့မှအဲ့ဒီမိသားစုတစ်စုမှာတော့တယောက်လောက်ကတော့ယုံကုန်ယုံနေပြည်ရေရာကိုမယုံဘူးဆိုရင်တော့မှနောက်ချက်ရပါလဲဆိုတော့
မရင်းနေသူရှိကောမရှိဘူးရင်းနေခဲ့ဘူးလားပဲအာငါဘယ်ရင်ဆရာကြီးတောက်စီသွားအောင်မယ်ဆိုတော့လိုက်သွားကြတာပဲဒီလိုမျိုးတွေရတယ်ရှိတယ်အဲ့တော့အဲ့ဒီအချိန်မှာကျွန်တော်ကိုဘလာပါဒီလာပြောကြလဲဆိုတော့အစနာနေပြကြရတယ်အစီနော်အစနာနေပြကြရတယ်အဲ့ဒီအချိန်မှာအိမ်မှာအဖွားကြီးတွေအတော်ကြီးတွေကအိမ်ဆောင်နေနဲ့ကြံခဲ့ရတယ်အဲ့ဒီအချိန်မှာသူတို့ကသူတို့ရဲ့သားတွေသူတို့ရဲ့ဒီဘယ်လိုကောင်းမလဲဆိုတော့သူတို့ဒီအဆွေမျိုးတွေအားလုံးကအတင်းရောထွက်ပြီးတော့ဆန္ဒတွေပြကြတာဆန္ဒထုတ်ပေါ်ပြတာကိုယ့်ရဲ့မကျင်နှက်ချက်တွေကိုသူအေးညာညာဆန္ဒထွက်ပြတဲ့အပိုင်းတွေရှိတယ်။အဲ့ဒီအပိုင်းတွေမှာအိမ်ထဲရနေပြီးတော့ပြင်ုံမထွက်ရဘဲနဲ့အိမ်ထဲမှာပဲဘယ်လိုခေါင်းမဆော့ပြန်လာတာကိုပဲဘေးအနေရကင်းစွာပြန်လာဖို့ကိုပဲထိုင်ဆောင်နေရတဲ့လူတွေရှိတယ်။အဲ့ဒီလူတွေအများဆုံးမိမတွေများတယ်။နောက်တစ်ချက်ကျတော့ကျွန်တော်ကိုဘေးရင်မြန်မာနိုင်ငံမှာဘေးရင်မေးတဲ့သူတရားရာဂိုင်းတုံးဆိုရင်60ရာခိုင်နှုန်းပါလေမိမတွေများတယ်အဲ့တော့မိမတွေများတဲ့အခါကျတော့အမျိုးသမီးများဆိုရတယ်ကျမတို့အိမ်မှာနေပြီးတော့ဘာလုပ်လို့ရလဲကျမကလုပ်နိုင်တာကဆူတောင်းတာတခုပဲရှိတယ်အဲ့ဒီဆူတောင်းတာအပြင်ကိုကျမတို့ဘာလုပ်နိုင်လဲအစီအရေလုပ်လို့မရဘူးလားရေရာချေလို့မရဘူးလားဆရာတို့ရေရာကြီးရှိနေရအဲ့တော့ okay အဲ့ဒါဆိုရင်ကျွန်တော်စဉ်းစားလိုက်အောင်ပဲဆိုပြီးတော့ကျွန်တော်ဒိတ်ချန်တွေဝင်ပြီးတော့ကျွန်တော်အဲ့ဒီအစီအရင်တစ်ခုကိုစပြီးတော့ line ပေါ်မှာစမိတ်ဆက်ပေးတယ်စပြီးမိတ်ဆက်ပေးတဲ့အတော်တွင်းမှာကိုဒီကျွန်တော်တို့တလောကအလုံးဒီအစီအရင်တင်ညွတ်တာရရဲ့ဓာကိုကြောင့်အက်ကိုကြောင့်နော်ဖျောင်းနိုင်ကိုအက်ကိုကြောင့်စပြီးတော့မီးရှို့ပြီးတော့ဆူတောင်းရတာဒီလိုဟာမျိုးကိုနာမည်ကြီးခဲ့တယ်နာမည်ကြီးလာတယ်နောက်ပြီးကြကြတော့ဗာကျွန်တော်ချက်ကအဲ့လိုနာမည်ကြီးလာတဲ့အချိန်မှာကျွန်တော်ကောက်ပြီးတော့သွားခဏဆိုပြီးတော့ဖမ်းချလိုက်တယ်အကြောင်းပြချက်ကတော့ဗာလဲဆိုတော့တကယ်ကကျွန်တော်မြန်မာနိုင်ငံမှာကျိန်းစာတိုက်လို့အစင်လုံးလို့ဖမ်းရပါတယ်ဆိုတော့ဥပဒေပုံမှန်ရှိပါဘူး။နည်းဟပြောမယ်ဆိုရင်ရလဲရက်တည်တာမရှိဘူးပေါ့။ဒါပေမဲ့ကျွန်တော်ကိုဆွဲတာကမင်းအစင်လုံးလို့ရေရလို့မင်းကိုဖမ်းတယ်ဆိုတဲ့ဟာမျိုးနဲ့စလာတယ်။ပြီးတော့သူ့ရဲ့ပတ်ဝန်းကျင်မှာလည်းနော်ဒီပတ်ဝန်းကျင်မှာလည်းဆရာတွေရှိတယ်။ဆရာတွေဆိုတဲ့နေရာမှာကျွန်တော်တို့မျိုးပဲဆရာပေါ့ဗျ။ဘေးရင်ဆရာတော်လောက်ကောင်းလောကီဆရာတွေရှိတာ။အဲ့တော့ဟိုကျွန်တော်တို့အပြန်ဖန်းခံနေရသူတွေက NLD ကအမလောင်းနေဖန်းခံရတယ်ဟိုအဲ့လိုပဲညာဘက်ဆိုဆွဲသွားပြီညာဘက်ဆိုဆွဲသွားပြီဒါပေမဲ့ဆွဲသွားသူအများစုကအချင်းဆုံးပြောမယ်ဆိုရင်ဗျာတကယ်ပြည်သူဘက်ကဆိုတာကနည်းသေးတယ်တကယ်အစိုးရဘိုင်းဆိုင်ရာအဖွဲ့အစည်းကဒါကို NLD ပတ်သက်တဲ့အဖွဲ့အစည်းကဟိုတည်င်းတောက်တို့စားတဲ့ဖြစ်ဒီလိုမျိုးတွေတော့မပါလာသေးဘူးဆန္ဒပြလို့ဖမ်းပါတယ်ဆိုတာဟာတော့မပါသေးဘူးအဲ့ဒီအချိန်မှာကိုကျွန်တော်ကဦးစားပေးအနေနဲ့ဘယ်လိုဖြစ်သွားလဲဆိုတော့စီရင်လုံးလို့ဆိုပြီးတော့စပြီးဖန်ခံလိုက်ရတယ်ပြည့်စင်ရအဲ့လိုမျိုးဆရာလင်းမြို့တာရဟာအခုလက်ရှိအချိန်မှာတော့စစ်အစိုးရရဲ့နှောက်ယှက်ခံရမှုတွေကိုရှောင်တင်းရင်းနဲ့ပဲရှိတဲ့နေရာကနေသူ့ကိုအားကိုယုံကြည်လို့မေးမြန်းလာတဲ့မြန်မာပြည်သူတွေအတွက်အဝေးကနေကူညီနေစေပါပဲလို့လည်းပြောဆိုခဲ့ပါတယ်ရှင်